ူးရှယ်ဖီဗက်ကလေကျွန်တော်တို့အတွက်ဆိုလို့ရှိရင်တစ်ခါကြာလေရင်ထဲမှာတော့ဆုတ်တယ်ပေါ့နော်ဟုတ်လဲဆိုတော့ဟိုခုနပြောလို့ဆိုတော့ချစ်ဖို့မလွယ်တဲ့အချိန်မှာကျွန်တော်တို့အချိန်ပေးပြီးတော့တို့ရဲ့ဒစိမ့်တေတာတို့ဖြတ်တန်းနေရဘောတစ်ချောင်းမှာကျွန်တော်တို့တစ်စက္ကန့်ပဲဖြစ်ဖြစ်တနာရီပဲဖြစ်ဖြစ်လူတစ်ယောက်ဆိုတာလူတစ်ယောက်ကိုချစ်ပြီးတော့အချိန်ပေးဖို့ဆိုတာမလွယ်ဘူးပေါ့နော်ဒီလိုအချိန်မှာကျွန်တော်တို့အချိန်လေးတစ်ခုဖဲ့ပေးပြီးတော့ကျွန်တော်ရှိလာရဲချစ်တယ်ကျွန်တော်ကိုတွေ့ကျင်လို့ဟိုအမေကြီးတချို့အမေကြီးတွေဆိုလို့ရှိရင်လေကျွန်တော်ကိုမြင်ကျင်လို့ဟိုတချို့ကြီးဆိုလို့ရှိရင်အဝေးရလာတာတို့အစိုးရထလာတာတို့မြင်လို့ရှိရင်လေပြောပြမှုမရအောင်ပီတိဖြစ်တယ်လေလားဘယ်လိုမျိုးလဲဆိုတော့အော်ဒီလိုမြင့်တာမျိုးဆိုတာဟိုရာခဲတယ်လေဆိုတော့တော်တော်များများကျွန်တော်ကိုချစ်တဲ့တဲမှာလဲဟိုအသက်80အမေကြီးတွေပါတယ်အရွယ်မျိုးစုံပေါ့နော်အမေကြီးတွေအဖွားတွေအနီးကြီးတွေအတော်ကြီးတွေအဲ့လိုမျိုးစုံဦးတော်တော်ကိုကိုမောင်မတော်တော်ဆုံးပါတယ်အဲ့လိုမျိုးချစ်ကြတဲ့အတွက်ဟိုကျွန်တော်ခုနကပြောသလိုပေါ့နော်တခါကြလို့ရှိရင်1 on 1နဲ့1 on 1နဲ့ဘာလို့လဲဆိုတော့အော်ကို့ကိုဒီလိုချစ်တဲ့လူတွေရှိပါလားဆိုတာလေ1 on 1တာဖြစ်မိရပါဘောเนาะဟုတ်ဒီမှာတေးဥဆောင်တာကြီးသူတအားတော်တယ်လေဆိုတော့ရွှေနေကဟို TV မှာပဲကြည့်ဘူးနေတယ်သူလည်းကို့ကိုကြည့်ရဆိုတော့ဒါပေမဲ့အခုကျတော့စုံပြစ်သွားတာပေါ့စုံပြစ်တော့အဲတေးချာချာကိုဟိုကျွန်တော်တို့ဟိုအမတ်တရ TikTok လေးတွေဆော့တယ်သူတို့လည်းအရန်ထင်မှုကောင်းတဲ့ဟိုတေးဥဆောင်ထဲမှာပါတယ်တော်လဲတော်တယ်ချက်ဖို့လည်းကောင်းတယ်ပေါ်ရည်ရယ်ဆိုတော့ခီးရသွားတာအဆင်ပြေအောင်ပေါ့နော်ဟုတ်ရှိရရှိရကျွန်တော်တို့မှသူ့တောက်လျှောက်လေးသွားတဲ့ခီးစဉ်နေမှာသူ့ကိုတွေးလို့ရှိရင်ပြောမယ်ဆိုပြီးတော့ဘယ်လိုမျိုးမှတ်သွားပြီးတော့အဲ့ချီဆိုရင်ကျွန်တော်ကလေနှစ်ခေါက်သုံးခေါက်လောက်တောင်ရှိမယ်ထင်တယ်ကြည့်ရလေဘာလို့လဲဆိုတော့ကြိုက်လို့ကြည့်တာအဲ့ဆိုသူ့ဘက်ကစိုက်လဲကြိုက်တယ်မတ်တမွန်စိုက်လဲကြိုက်တယ်ကိုနေတိုးစိုက်လဲကြိုက်တယ်တယောက်ချင်းစီမှာလေအဲတေးဥဆောင်တွေကသူတို့ရဲ့ဟိုအမှုပညာစွမ်းရည်တွေအရန်ကိုကောင်းပြီးတော့ပြကြတယ်ပေါ့နော်ဒါလည်းကျွန်တော်ကိုယ်တိုင်တိတိကျကျဒါပညာယူရမယ်လေကျွန်တော်တို့ဆိုတာအခုမှဒီလမ်းကြောင်းပေါ်ရှောက်နေတာဆိုတော့ဒါပညာယူရမယ်တဲ့မှာပါတော့ချီဆိုလို့ရှိရင်တေးချသွားကြည့်ပြီးတော့ရွှေဆိုလို့ရှိရင်ရွှေဒီနေရာလေးမှာဘယ်လိုကောင်းလိုက်တာဆိုတော့မတ်တမွန်ဆိုလဲဒါဘယ်လိုအဲ့လိုမျိုးကိုယ်ပါခံစားရတယ်လေတလားအဲ့လိုမျိုးဖြစ်တော့အဲဘာဖြစ်လို့ဟိုငငယ်ကြီးကြီးလေးတည်တယ်မလားကိုထက်စီနီယာဖြစ်ဖြစ်ဝိုင်းနေဖြစ်ဖြစ်ကျွန်တော်တို့ကပညာယူရမှာလေဟုတ်ကိုကအရင်တော့ကကြတော့အစားတောက်ကိုကြိုက်တယ်ဟိုအစားတောက်ချစ်တယ်ထဲမှာပါရနော်ရွှေနဲ့တွေ့တဲ့အချိန်မှာအစားတောက်ကိုပို့အရှုံးပေးသွားတာအာသူကအစားတောက်ကိုတော်တော်ဟိုချစ်ပြီးတော့မျက်နှိုးတယ်ထဲမှာပါဒါအစားအကြောင်းသူတွေးတယ်ဒါစိတ်ချမ်းသာတယ်သူကြည့်ရလေကလေးတယောက်လိုကျန်တဲ့အပူပင်မရှိဘူးအစားအကြောင်းပဲသူပါအစားအကြောင်းဘယ်နေရာရောက်ဘာစားမလဲအဲသူအဲ့လိုမျိုးလေးပြောပြလို့လေကျွန်တော်တို့ကဒီဒေတာတခုရောက်လို့ရှိရင်အဲဒီဒေတာတခုရဲ့အစားအစာကြီးတည်ရတာပေါ့နော်ပြီးတော့ဟိုသူကလည်းကားရိုက်တော်တော်များများနဲ့နေနေရောက်ခုရဲ့ဆိုတော့ဘယ်နေမှာဘာကောင်းနေဆိုတော့သူအကုန်တည်တယ်အကုန်တည်ရဲ့ဆိုတော့အာသူ့နောက်လိုက်သွားပြီးလို့ရှင်အစားတောက်တွေစားရုံပဲဘရိုကတော်တော်ရိုးတယ်ဇလန်းနေရာအတိုင်းပဲသူနဲ့ကျွန်တော်နေရာဟိုသူနဲ့ကျွန်တော်နေရာလည်းရိုက်ပြီးဆိုလို့ရှင်အများကြီးမညှိရအောင်လေတယောက်နဲ့တယောက်ကအပေးယူမျှရလို့ပြောရမယ်အဲဆိုတော့အများကြီးတော့မလုပ်လိုက်ရပါဘူးဘရိုကတော်တော်ရိုးလိုက်တည်တယ်အဲ့ဒီမှာတော်တော်တခုတွေ့ပြီးတဲ့ကျွန်တော်စော်တဲ့အဲ့ခေါင်းဆောင်ပင်းမီးရတဲ့အဲ့လိုပေးလာတာဟုတ်တယ်ဟုတ်တယ်ထုံးစံလို့ဖြစ်တယ်ဟုတ်တယ်ဟုတ်တယ်အခုတော့မနေရှင်းရတယ်ဘာလို့လဲဆိုတော့ကျွန်တော်အတိတွေမိတ်ဆွေတွေပေါ့နော်တော်တော်များများကြကျွန်တော်ချစ်ကြတယ်ချစ်ကြဆိုတော့ကျွန်တော်ကဟိုကိုအကုန်လုံးမောင်နှမရေလိုကြီးဆက်ဆံတယ်ဆိုတော့အကုန်လုံးကျွန်တော်ကိုချစ်တော့ကျွန်တော်ရဲ့ဒီပုံနေအောက်မှာ comment လေးတို့ရေးကြတယ်အဲအဲ့လိုမျိုးပါအေးဘာလို့ view နဲ့တွေ့ရိုက်ကြလဲပါညာအဲ့လိုမျိုးစကြတော့ဗောနစကြရင် fan ကမကြိုက်ဘူးအဲ့လိုမျိုးသူတို့ဘယ်လိုဖြစ်လဲဆိုတော့တလုံးကကျွန်တော်ကြားလာအေးကျွန်တော်ဆောင်နဲ့တဏ္ဍမှုသိယူရင်ဘယ်လောက်ဖြစ်ဖြစ်လက်ဖွဲ့မှာဆိုတာရှိသေးတယ်တမျိုးလုံးကိုသူတို့ဘက်မှာတဲ့အကုန်လုံးခေါ်ပြီးတော့ဖိတ်ကြွေးมาတယ်ဟာကျွန်တော်ခေါင်းကြည့်ွားတယ်လားအဲ့နော်သူ့ကိုစဟဲ့ငါမယူပြဘယ်လိုလုပ်မလဲဟိုဒါစတာပါစနေသူ့တော်နောက်လိုက်တယ်အဲ့လိုမျိုးအဲ့လိုမျိုးဖိတ်ကြွေးမဲ့အစီအစဉ်တော့သူတို့မှာရှိတယ်ဒါချစ်ကြတာပေါ့နော်ဒါတို့ပဲမဲ့လဲကျွန်တော်ကြတော့ဒီကျွန်တော်ဘက်ကမိတ်ဆွေတွေမျိုးထင်သွားမှလဲအားနာသေးတယ်ဒါကတော့ဇလန်နှွေးမှာဒါချစ်ကြတာဆိုတော့အရှိဇလန်နှွေးတွေကလဲအဲ့လိုပဲပေါ့နော်ပေးစားကြတယ်ချစ်ကြတယ်ကျွန်တော်လည်းဆိုဒီမင်းကျွန်တော်နဲ့ရိုက်တဲ့ကျွန်တော်ရိုးတဲ့ကားကြီးတော်တော်များများရိုက်လို့လားမသိဘူးအဲ့လိုရိုးပြီးတော့သူတို့လည်းဆွဲပြီးကြံနေခဲ့တာပေါ့နော်